Hello Frank Songkhaw, my name is Swan Fukura from GoToMedia.com. ဒီနေ့ဆိုင်ကျွန်တော် Android Data Storage အကြောင်းလေ့လာပါမယ်။ Data Storage ဆိုတဲ့ application မှာတချို့ data တွေကဟို page တွေပေါ်ပြမယ်ပြီးပြင်ပြီးအလိုလျောက်ပြတ်သွားမယ်ပြီးဆုံးသွားမယ်ပေါ့ခဏတာအတွက်တချို့ data တွေကကျွန်တော်အမြဲတမ်းတူလောင်ထားဖို့လိုအပ်တဲ့ data တွေရှိတယ်။အဲ့တော့ကျွန်တော် application ထဲမှာ application မှာအသုံးပြုထားတဲ့ data တွေကတိတ်များနေတယ်။ဒါဆိုရင်ကျွန်တော်က java class file တွေမှာတွဲမရတော့မရတော့ဘာလုပ်လဲ database ဆိုရင် database တွဲမဟုတ်တခြား storage တွေထဲမှာကျွန်တော်တူလောင်ပြီးတော့ application one time မှာပြည့်တက်ကိုအဲတူလောင်ထားတဲ့ database က data တွေယူလာယူလာပြီးတော့ supplement မှာပေါ်ပြပေးတယ် data တိတ်များခဲ့ပြီဆိုရင်ပေါ့တမ data လေးတချို့ကတော့ button လေးတစ်လုံးနှလုံး sound text view လေး၄ခုတော့ဒီလောက်ကတော့ကျွန်တော်တို့တပြက်တည်းမရှိဘူးမ data များလာပြီဟေးဆိုကျွန်တော်တို့က data တူလောင်တဲ့စနစ်တစ်ခုရှိမှရပါတယ်ဒီတော့ပူတရားမလို့ Android မှာ data တူလောင်တဲ့စနစ်တွေပြပြစုံထောက်ပံ့ပေးထားတယ်။အဲ့တော့ကျွန်တော်ဒီနေ့လေ့လာသွားမှာ data storage ကြောင့်အမှမှာ share preference ကိုစာလေ့လာမယ်။အဲ့တော့ data storage မှာ Android မှာ data storage ကAndroid က support ပေးတဲ့ data storage တွေက share preference storage ပြီး content provider storage ပြီးကျွန်တော် file storage file storage က internet file storage external file storage ဆိုပြီးနှစ်မျိုးရှိတယ်။အဲ့လိုပဲ sql live storage ရှိတယ်ပြီးတော့ cloud storage ရှိတယ်။ Android က support ပေးရတဲ့ storage type တွေ။အမှမှကျွန်တော်ကမိတ်ဆွေတို့ကိုဒါမိတ်ဆွေတို့အနေနဲ့မြန်မာဖြစ်ဖြစ်နိုင်ငံခြားဖြစ်ဖြစ်နည်းနည်းရှာအားခက်လိမ့်မယ်။အပကြောင့်လဲဆိုတော့ကျွန်တော် xml storage ကိုမိတ်ဆွေတို့သင်ပေးဖို့ xml storage ကကျွန်တော်တို့ဒီရွှေနဂါဖုန်းဆိုင်ကပေါ့နော်ရွှေနဂါဖုန်းဆိုတော့လက်လီလက်ကားဖြန့်ချီဖုန်းဆိုင်မန္တလေးကနာမည်ကြီးပါတယ်။မိတ်ဆွေလည်းဖုန်းနဲ့ပတ်သက်ပြီးဝယ်စရာပြည့်စရာရှင်ဝယ်လို့ရပါတယ်။အဲ့တော့ HTTP ကဖုန်းဆိုင်တော့ကျွန်တော် project တစ်ခုရေးတော့ဒီ external storage ကိုမှကျွန်တော်က XML ဆို Excel file storage နဲ့သုံးသွားတယ်။ Excel မှာ data တွေအားလုံးထည့်ပြီးတော့အဲ့ data တွေကိုကျွန်တော်က database တစ်ခုအနေနဲ့ယူပြီးတော့သုံးပြသွားတာပေါ့နော်။သုံးပြသွားမှာပေါ့ဒီ project နဲ့လည်းကန့်ယူတယ်ကျွန်တော်ကသုံးသွားတာ။အဲ့တော့ဒီလိုမျိုးကြတော့မိတ်ဆွေတို့ကအပေါ်အချက်တွေကတော့မိတ်ဆွေတို့ Android မှာပဲသင်ခန်းစာမှာတင်နေဒါတွေကလေ့လာရမယ်သင်ခန်းစာတွေဒါတွေကတော့တော်တော်များများတင်ကြတယ်ဒါပေမဲ့ဒါလည်းအဆုံးတင်တဲ့လူတွေနေပါတယ် Cloud Storage တို့ Content Provider တို့ကနည်းနည်းကျေးပဲတင်နေနောက် Cache Storage ဆိုတာရှိသေးတယ်ဒါတွေအားလုံးမိတ်ဆွေတို့ကျွန်တော်တင်ပေးသွားမှာအဲ့တော့အထက်မှာထူးခြားတာတစ်ခုကကျွန်တော်ကဟဲ့ဒီ XML ဆိုတဲ့ Excel File Storage ကိုကျွန်တော်ကတင်ပေးသွားမှာဒါကတော့ဒီမှာတိတ်မတုံးကြဘူးကျွန်တော်တို့သုံးတာကျွန်တော်သုံးတယ်ဒါဟုတ်တိတ်မတုံးကြဘူးဆိုတာကတခြားလူကြံတဲ့အချက်တွေပဲသုံးတာနော်ကျွန်တော်တို့ကအားလုံးအဆင်ပြေအောင်ဆိုပြီးတော့ဒီ Excel story နောက်ကျရင်ဘာကြောင့် Excel story သုံးရလဲအဲ့လိုပဲဘာကြောင့် share preference သုံးရလဲ SQLite သုံးရလဲ file story သုံးရလဲ content provider သုံးရလဲဒါတွေတစ်ခုစီမှာသူတို့ရဲ့အားမဲ့ချက်တွေအားသာချက်တွေရှိတယ်အဲ့ဒီချက်တွေပေါ်မူတည်ပြီးကျွန်တော်တို့ကဘာလို့ဘလို့သုံးမယ်ဆိုတော့ကျွန်တော်တခန်းစီရှင်းပြသွားမယ်အဲ့တော့အခုပရမခန်းကတော့ကျွန်တော်တို့က share preference story ကနေကျွန်တော်တို့စလိုက်မယ် okay အဲ့တော့ share preference story ပေါ့ share preference share preference ဆိုတာက android မှာအသုံးပြုတဲ့ data storage system တစ်ခုဖြစ်ပါတယ်။ဟောဒါအားလုံးပုံမှန်လည်းပြောပြပြီးတော့ file structure တွေ API တွေမလိုဘဲနဲ့ data တွေဒိတ်နိုင်တယ်။ API ဆိုတာဟို data အသုံးပြုမဲ့ application နဲ့ဟော data တုံးဆဲခွင့်တင်ဆဲခွင့်ပြုမဲ့ SQLite application တို့တစ်ခုနဲ့တစ်ခုချိတ်ဆက်လုပ်လို့နေအောင် API တွေပေါ့ application programming interface တွေမလိုဘဲနဲ့ကျွန်တော်က data တွေတင်စီမှုကိုပြုလုပ်နိုင်တယ်။အဲ့လိုပဲ data တွေတင်တဲ့အခါမှာ key နဲ့ value ဆိုပြီးတင်တယ်။ဟုတ်ပြီ key နဲ့ value ဆိုတော့ key ရကြအောင်မှာမိတ်ဆွေသိနေတဲ့ data key ရကြတာ name ဆိုတဲ့ key ကိုသိဟောလူနာမည်တစ်ခုကိုသိမယ်ဗျာအဲ့ဒါဆိုကျွန်တော်လူနာမည်ပဲပေးလို့မရအောင်အဲ့လူနာမည်အတွက် key နဲ့ value ကျွန်တော်သတ်မှတ်ထားရမယ်အဲ့တော့ကျွန်တော်တို့ကတကယ်လို့မောင်မောင်သိနေတဲ့ဟိုမောင်မောင်က value မောင်မောင်တော့ key တစ်ခုသတ်မှတ်ပေးရမယ် name ပေါ့နော် name မဟုတ်ဘဲတခြားကြိုက်တဲ့နာမည်သတ်မှတ်ဗျာသတ်မှတ်လို့ရရင်အမဒီမှာ1လို့သတ်မှတ်ခဲ့တယ်ဆိုရင်မောင်မောင်ပြန်ခေါ်လို့တဲ့ခါကျရင်1လို့ခေါ်လဲ1ဆိုရင်မောင်မောင်ပြန်လာလိမ့်မယ်အဲ့လိုပေါ့ဗျာနော်သူက key နဲ့ value နဲ့တူလောင်ရတယ် data တွေတူလောင်တဲ့အခါမှာ name မောင်မောင် age 25 occupation waiter for the name ula အဲ့တော့နောက်ဆိုရင်မိတ်ဆွေက data တင်ဖို့အတွက်ပေါ့တင်လိုက်အဲ့လိုအတွဲလေးတွေနဲ့တင်သွားမှာ pairs value ပေါ့နော်အတွဲလေးတွေနဲ့တင်သွားမှာအဲ့တော့အတွဲလေးတွေတင်ထားခဲ့ database ရအောင်လဲသူက name is equal to မောင်မောင် age 25 occupation waiter for the name ula အဲ့တော့ကျွန်တော်ကနောက်ဆိုရင်ကျွန်တော်ကဒီမောင်မောင်လိုချင်တဲ့သူ database ကိုပြန်ထုတ်တဲ့အခါကျရင်ပေါ့ share preference ဆို file storage database တမျိုးပါပဲအဲ့ file storage database တွေကနေပြီးတော့မောင်မောင်ကိုပြန်ခေါ်ချင်တဲ့သူမောင်မောင်တိုင်းရဲ့ခေါ်ချင်မလို့မောင်မောင်ရဲ့ key ဖြစ်တဲ့ name ဆိုပြီးခေါ်လိုက်ရင်အဲ့လိုလေးမောင်မောင်ရလာမယ်အဲ့လိုပဲ25ဆိုတဲ့ age ကိုခေါ်ချင်ရင်လည်းကျွန်တော်က25လို့တိုင်းရဲ့ရေးချစရာမလိုဘူး
age လို့ရေးချလိုက်တာဆိုရင် age က store လုပ်ထားတဲ့ data ဖြစ်တဲ့25ကိုကျွန်တော်ပေးလိုက်မယ်အဲ့လိုပဲ waiter သူကသူ့အလုပ်က waiter မလား waiter လို့တိုင်းရခေါ်တယ်မလို့ occupation လို့ပြန်ခေါ်လို့နေတဲ့ waiter ရလာမယ်အဲ့လိုပဲ further name လို့ပြန်ခေါ်လို့နေဦးလာရလာမယ်ဆိုကျွန်တော်ဒီသူ့ရဲ့ရှေ့ရ key လေးတွေကိုအသုံးပြုပြီးတော့သူ့ value ခေါ်နိုင်တယ်ဘာကြောင့်လဲကျွန်တော်တို့သိတဲ့အခါမှာ key နဲ့ value နဲ့သိဝင်မှာမဟုတ်โอเคครับเออแล้วตีนเนี่ยไฟล์มานําไปได้ครับพี่พี่แล้วไอ้ไฟล์มุกกูไปได้จังไฟล์มุกก็ได้คณะจ๋าจะชิมได้มั้ย private mode ရှိတယ် multiple mode ရှိတယ်โอเคไอ้ไฟล์นี้เนี่ย xml ไฟล์นี้ตีสอบพี่โอเคဒီမှာじゃကျွန်တော်တို့ဟို share preference က data storage တစ်မျိုးလို့ပြောတယ် file storage of file system မှာ base လုပ်ထားတဲ့ data storage တစ်မျိုးလို့ကျွန်တော်ပြောတာเนาะအဲ့ဒီ file system က bar file system တော့ xml file systemခဏကြာမိတ်ဆွေတို့လက်တွေ့တွေ့ရလိမ့်မယ်ကျွန်တော်တို့လက်တွေ့တို့လောင်းပြီးတော့မိတ်ဆွေတို့ကျွန်တော်ပြလိမ့်မယ်โอเคတို့အဲ့တော့ကျွန်တော်တို့ file name ပေးရတယ်အဲ့ဒီ file မှာကျွန်တော်အဲ့ဒီ file name မှာကျွန်တော်က key နဲ့ value တန်ဖိုးတွေဖြစ်တဲ့ name နဲ့မောင်မောင် age 25 subject ဒီ key value တန်ဖိုးတွေကိုလာထည့်လိုက်တယ်ထည့်ပြီးတော့မှကျွန်တော်က data storage တစ်ခုအနေနဲ့တို့လောင်းထားလိုက်တယ်ပေါ့နော်ဒါက share preference အလုပ်လုပ်ပုံမှာလွယ်လွယ်ပါပဲမိတ်ဆွေ data တွေကိုသိနေနေဆိုရင် key နဲ့ value နဲ့သိvalue ရဲ့ဥပမာမိတ်ဆွေမောင်မောင်ကိုနာမည်ကိုသိနေလေဆိုစိုက်တဲ့ key တစ်ခုပေးလိုက်1လို့ပေးလိုက်ရင်ဥပမာ1မောင်မောင်ကိုသိလိုက်ရမယ်သူကနောက်မိတ်ဆွေမောင်မောင်ကိုပြန်လို့ချင်းသူ့ရဲ့ key ကျွန်တော်တို့ဘာပေးခဲ့လဲ1လို့ပေးခဲ့တယ်အဲဒါ1လို့ခေါ်လိုက်လို့တရားမောင်မောင်ရောက်လာအဲ okay အဲ့တော့လက်တွေ့အလုပ်လုပ်ပုံကကြတော့ကျွန်တော်တို့မှာ username နဲ့ color ရှိရပြန်တော့အဲ့တော့ username ကို wifi color လို့ထည့်လိုက်တယ် color ကိုကျွန်တော် green လို့ထည့်လိုက်တယ်ဒီ demo ကိုကျွန်တော်သိရောမယ် database ထဲမှာသိမဲ့သူဘာလုပ်ရမလဲကျွန်တော်တို့ wifi color နဲ့ green ကိုအရင်ရယူရမယ်အဲ့တော့ key နဲ့value เนี่ยကျွန်တော်တွဲရမယ်လို့ပြောတော့ကျွန်တော်ဟိုစရယူလိုက်ပြီးပထမ user name ကိုသူကျွန်တော်က key ကို user name လို့ပေးလိုက်တယ် value ကိုကျွန်တော်ပေးတဲ့ထည့်လိုက်တဲ့နာမည်ဖြစ်တဲ့ wifi color လို့ပေးလိုက်တယ်အဲ့လိုပဲ output တမ်းမှုလည်းကျွန်တော်သိမ်းပါလေเนาะ green ကိုလည်း color ကိုလည်းအဲ့တော့ key ကကြတော့ဘာဖြစ်မလဲ value ကဘာဖြစ်မလဲ key က green ဖြစ်လိမ့် color ဖြစ်လိမ့်မယ် sorry value က green ဖြစ်သွားလိမ့်မယ်ဒီ key တွေကကျွန်တော်သတ်မှတ်ရှင်လို့သတ်မှတ်လို့ရတယ်ဒါပေမဲ့ဟိုတဘာဝကြဖို့လိုတယ်ပေါ့ဘာကြောင့်လဲဆိုတော့ပြန်ထုတ်တဲ့အခါကျရင်ကိုယ့်ဘက်ကမမှတ်မိပါဆိုတော့ key တွေကိုမှတ်မိမှ value တွေကိုရပါလေเนาะโอเคကြပြီးမှကျွန်တော်ကအဲ့ key တွေ value တွေ pair အတွဲလိုက်လေးတွေကို file name ကိုထည့်တယ်file name မှာ database ထဲကိုလက်ထည့်ပြီးတော့သိမ်းသွားလိုက်တယ်เนาะဒါ data တိန်းတာတကယ် Java အလုပ်လုပ်တဲ့ပုံကကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဟက်မှာဘာလုပ်မလဲ string file name ကိုယူလိုက်မယ်ဘယ်ရနေလဲဒီ user name ဆိုတဲ့ edit text ကနေပြီးတော့ပြီးရင်ကျွန်တော်က color ဆိုတဲ့ edit text password ကိုကျွန်တော် color ဆိုတဲ့ edit text တွေကနေပြီးတော့ color ဆိုတဲ့ string တစ်ခုရအောင်ယူတယ်ဒီလိုမှကျွန်တော်အဲ့တခုနှစ်ခုလုံး share preference line ခေါ်တယ် share preference ကိုခေါ်တဲ့ခါမှာမိတ်ဆွေတို့ကြည့်လိုက် my data နဲ့ဒါ file name ပြီးရင် mock up private private ဆိုတခြား application နေနေနဲ့မိတ်ဆွေရဲ့ဒီဒီမိတ်ဆွေ application ကတူလောင်ထားတဲ့ share preference data ကိုဒီမှာကျွန်တော်အခုသိမ်းပါဆို my data ဆိုတဲ့ file နေတော့အဲ့ဒီ my data ဆိုတဲ့ file ကိုလာပြီးတော့အသုံးပြုခွင့်မရှိဘူး။ဒါကြောင့်လည်းကျွန်တော် mock ကို private ထားမှာမဟုတ်ဘူး။ဟုတ်ပြီ။ပြီးရင်ကျွန်တော်ကအတမ data ရှိတယ် mock private ရှိတယ်ပြီးတော့ share preference editor တရားခေါ်ရမယ်အဲ့တော့ message တွေဘောပေါအောင်ပြောရမယ်ဆိုရင်ဒီပထမစာကြောင်းကကျွန်တော်တို့ဘာလုပ်တာလဲ file တိဆောက်လိုက်တာ file တိဆောက်ပြီးဒီ data ဥစ္စာတို့ application database ထဲမှာပတ်သိမ်းထားလိုက်ပြီနော် application file ထဲမှာ data ဆိုတဲ့ file ထဲမှာဗျာခဏကြာကျွန်တော်ပြရမယ် data မြင်းဆောင် data မြင်းဆောင် package name မြင်းဆောင်အဲ့ဒီနေရာမှာတတ်သိမ်းထားလိုက်ပြီကောင်းဘာလဲ file name က my data အဲ့ဒီပထမစာကြောင်းလုပ်တဲ့အလုပ်က file တော့တိမ်းတာလူရဲ့စာကြောင်းဒီ share preference editor ကဘာလုပ်လဲဆိုတော့ तू အပေါ်ကတင်လိုက်တဲ့ file ကိုကျွန်တော်တိဆောက်ပြီးတင်လိုက်တဲ့ file မှာ edit လုပ်ခွင့်တောင်းတယ်တိဖြတ်ခွင့်တောင်းတယ်အဲ့တော့စသချင်းအပေါ်ကစာကြောင်းမှာ file တိဆောက်လိုက်တော့ file ကဘလာပဲဖြစ်နေတယ်အောက်မှာကျွန်တော် share preference editor editor ဆိုပြီးတော့ editor တစ်ခုတိဆောက်လိုက်တယ်တိဆောက်လိုက်တဲ့အချိန်မှာကျွန်တော်တို့ကဘာကိုလမ်းခေါ်လဲဆိုတော့အပေါ်က share preference shp ကိုလမ်းခေါ်လိုက်တယ် share preference အဲ့ဒါကို edit လုပ်ခွင့်ကျွန်တော်တောင်းလိုက်တယ်ဒါမှ edit လုပ်ခွင့်တောင်းပြီးမှကျွန်တော်တို့တိဖြတ်လို့ရမှာဟုတ်ပြီ edit လုပ်ခွင့်တောင်းပြီးကျွန်တော်ဘာလုပ်လဲကျွန်တော်ဒီကနေပြီးတော့ရလာတဲ့ username နဲ့ color တို့ကိုလမ်းယူပြီးတော့ editor နဲ့ editor ထဲကိုလမ်းထည့်တယ်ဒါထည့်တော့မှရှိသေးတာအဲ့ဒီထည့်ပြီးွားရင် editor လည်းရလာပြီ editor ထဲကိုလည်းစာသားထည့်ပြီးွားရင်တကယ်ရေးချလို့ရပြီတကယ်ရေးချတာက editor.comic ဆိုရေးချမယ်โอเคအဲ့တော့ဒီမှာ common greeting ဆိုကျွန်တော်ပြန်ပြောရမယ် share preference object တစ်ခုတည်ဆောက်ရမယ်အဲ့ဒီ share preference object ကိုကျွန်တော်က get share preference ဆိုပြီးတော့ယူရမယ်အဲ့တော့ parameter နှစ်ခုပါတယ် graphics get share preference သူကဘာလို့ပြီးလဲကျွန်တော်တို့ file ဟိုကျွန်တော်တို့ data တင်ဖို့အတွက် xml file တစ်ခုတည်ဆောက်ပေးတယ်တည်ဆောက်ပေးမဲ့ xml file ကိုကျွန်တော်နာမည်ပေးရတယ်အဲ့ဒီနာမည်ကိုကျွန်တော် my data လို့ပေးလိုက်တယ်
ပြီးရင်ကျွန်တော်ဒုတိယ parameter ကတော့သူ့ရဲ့ mode demitter ဆိုတော့ကျွန်တော်ရဲ့ share preference file application wide ပေါ့ system wide application တွေနဲ့အသုံးပြုလို့ရမှာလား system wide application ဆိုတာ system တစ်ခုလုံးမှာရှိတဲ့အခြား application တွေကိုအသုံးပြုခွင့်ရမှာလားဒါမှမဟုတ်ကျွန်တော်ရဲ့ file ပဲအသုံးပြုခွင့်ရမှာလားအဲ့ဒါကိုကျွန်တော် mode လို့ပြောတာအဲ့ mode ကိုကျွန်တော် private ပေးလို့ရတယ် multiple ပေးလို့ရတယ်အခုတော့ကျွန်တော်က mode private လို့ပြောလိုက်တယ် mode multi process ဆိုရင်ဒီမှာပဲကျွန်တော် process မျိုးစုံအလုပ်လုပ်လို့ရတယ်ပြောချင်တာတခြား application ကလည်းတီးဖြတ်လို့ရမယ်ကျွန်တော်ကလည်းတီးဖြတ်လို့ရမယ်ဒါမျိုးပေါ့ဒါပေမဲ့ mode private သုံးတာများပါတယ်ဟုတ်ပြီအဲ့တော့ဒါနံပါတ်1ကဘာလုပ်လိုက်တာအောင်ကျွန်တော်တို့က file တစ်ခုကိုတိစောက်လိုက်တယ်ပြီးတော့ file ရဲ့ mode ကိုကျွန်တော်တို့သတ်မှတ်လိုက်တယ်အဲ့တော့တိစောက်ပြီးရဲ့ဆိုသူက file တစ်ခုရောက်သွားရဲ့ကျွန်တော် application data မြင်းစောက် data မြင်းစောက် package name ကျွန်တော်တို့ application name package name အဲ့ထဲမှာ file တစ်ခုရောက်သွားရဲ့အဲ့ဒီ file ကိုကျွန်တော်တို့ကစာသားရေးလမ်းထည့်တယ်မှာဘာကြောင့်လဲကျွန်တော်စာသားတူလောင်နေလို့ဒီ file ကိုတိစောက်တာမလားအဲ့တော့ထည့်ရမယ်ဆိုကျွန်တော် share preference dot ဆိုပြီး editor ဆိုတဲ့အဲမတ်တပ်ကိုခေါ်တယ်ပြီးတော့ကျွန်တော်တို့က static method ကိုခေါ်တယ်ပြီးရင် editor object တိစောက်တယ်အဲ့ဒီ editor object ဘာလုပ်မှာလဲပိုကျွန်တော်တို့ရလာတဲ့ share preference object ကိုမှ edit လုပ်မှာဟုတ်ပြီနော်ဒီဘောကမှကျွန်တော်အပေါ်စာဆုံးက file တိစောက်အောင်နေမှာရှိနေတယ်အခုဒုတိယစာကြောင်းမှာအဲ့ဒီတိစောက်ထားတဲ့ file ကိုမှကျွန်တော်တို့က edit လုပ်ခွင့်တီးဖြတ်ခွင့်တောင်းတာတီးဖြတ်ခွင့်တောင်းမယ်ကျွန်တော်တို့ကအဲ့ဒီ editor object မှာကျွန်တော်တို့ထည့်လို့တဲ့စာသားလေးတွေလာထည့်ပြီးလိုက် key ရဲ့ value တွေထားတဲ့စာသားလေးတွေထည့်ပြီးလိုက်ပြီးရင်အဲ့ဒီ editor ကို commit လုပ်လိုက် commit လုပ်တဲ့အချိန်မှာတကယ်ရေးထုတ်လိုက်မှာနော်ဒီ share ဒီ editor ကဒီ share preference မှာတကယ်ရေးထုတ်လိုက်တာဘယ်အချိန်မှာလဲဆိုတော့ file ကို commit လုပ်တဲ့အချိန်မှာဒီနေရာတွေကကျွန်တော်တို့အဲ့ဒါဆိုဒီအဆင့်တွေဒီအဆင့်တွေကဘာလို့တော့အောင်ကျွန်တော်ပြင်ဆင်နေတာ data ကိုထည့်ဖို့အတွက် okay ရပြီနော်ရပြီဆိုရင်ကျွန်တော် data ထုတ်တဲ့နေရာတစ်ချက်ပြပြရမယ်ဆိုတော့ get share preference value ပဲကျွန်တော်အဆုံးကတူလောင်လောက်ကြတော့ editor နဲ့ key value တန်ဖိုးတွေတူလောင်ခဲ့တယ်ပြန်ထုတ်မယ်ဆိုရင်လည်းနံပါတ်1ကျွန်တော်က share preference object တစ်ခုတည်ဆောက်ပေးရတယ်ပြီး file name ပေးရတယ် file mode ကိုပေးရတယ်ပြီးမှကျွန်တော်တို့ကအဲ့ဒီ share preference ကနေပြီးတော့ get string ဆိုပြီးလိုင်းယူလို့မယ် string ဆိုပြီးလိုင်းယူကျွန်တော်က key ပေးရတယ်ပြီးရင်ကျွန်တော် default value ပေးရတယ်အဲ့အစောကကျွန်တော်ပြခဲ့တဲ့ကမိတ်ဆွေတို့တွေ့နေမယ် key နဲ့ value နဲ့တွဲတင်းနေတော့ key ကိုပေးလိုက်ရင်ဟို key ဟို value တစ်ခုသိင်ရင်အဲ့ value တော့ key ပါတွဲတင်းနေတယ်နော်အဲ့ key ကိုကျွန်တော်လမ်းခေါ်လိုက်တာနဲ့ value ပြန်ထွက်လာလိုက်မယ်အဲ့မှာ key ကိုလမ်းခေါ်ရတယ်ဟုတ်ပြီနော် value ပြန်ထွက်လာလိုက်မယ်အဲ့တော့ဒီ default value နောက်က default value ကဘာလို့ပြောရလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ key ဆိုတဲ့နာမည်နဲ့ဥပမာကျွန်တော်ကအစောကဘယ်လိုသိင်ခဲ့လဲမိတ်ဆွေတို့တစ်ချက်ကြည့်လိုက်ကျွန်တော်သိင်ခဲ့တာကမှာ key value ပေါ့နော် password ကျွန်တော် password ကိုနောက်ပိုင်းပြန်ခေါ်လိုက်တဲ့အခါကျရင်ဒီရစာတာ password တန်ဖိုးရလိမ့်မယ်เนาะ key ကိုပြန်ခေါ်တဲ့အခါကျရင်ဒါပေမဲ့တကယ်လို့များ password ဆိုတဲ့ဥစ္စာနဲ့ကျွန်တော်တိမ်းထားခြင်းမရှိဘဲနဲ့ခေါ်ထုတ်မိနေတယ်ဆိုရင်ရောစလုံးပေါင်းပါလို့ဖြစ်ဖြစ်တိမ်းထားခြင်းမရှိဘဲနဲ့ခေါ်ထုတ်မိနေတယ်ဖြစ်စေဒါဆိုရင်ကျွန်တော်ကအမားပြတော့မယ်ဒါမှမဟုတ် application crash ဖြစ်သွားလိမ့်မယ်အဲ့လိုမဖြစ်အောင်လို့ကျွန်တော်ဟဲ့ဒီ default value ကိုသုံးတယ် default value မှာတကယ်လို့ကျွန်တော်တို့ရှာခဲ့တဲ့ key နဲ့တန်ဖိုးမရှိဘူးဆိုရင်ဘာပြမလဲဆိုတာပြတာဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်က string key ရော password ကိုကျွန်တော်လိုက်ရမယ်ပြီးရင်ဒီမှာလာပြီးတော့ကျွန်တော်ပေါ်ပြပေးလိုက်မယ် application မှာ okay နောက်တင်ခန်းလာမှာကျွန်တော်က internet story ကိုလေ့လာမှာအဲ့တော့ဒီတင်ခန်းလာကတော့ကျွန်တော်ကဒါလက်တွေ့ပြတဲ့တင်ခန်းသားအဲ့တော့နောက်တင်ခန်းလာမှာကျွန်တော်ဆက်တွေ့ကြမယ်လက်တွေ့ project လက်တွေ့တော့လုပ်မယ်ဒီတင်ခန်းသားရှင်းပြတဲ့တင်ခန်းသားကိုအကျဉ်းများတင်ပါတယ် wifi ကိုလာ codomania.com